လာရှုမှာစီဒီယံလှူထားသူများရှင်လာပေးလို့ရပါပြီလားဟုတ်ကဲ့ရပါပြီရှင်လာရှုမြို့ရဲ့စီဒီယံဝန်ထမ်းတွေကိုလည်းဝမ်းမြဝမ်းသာဂုဏ်ယူစွာနဲ့ကျူဆိုပြီးတော့မှဈေးနဲ့လက်ခံရယူနေပါပြီရှင်စီဒီယံတွေကိုဘယ်နေ့ကစပြီးစီရင်လက်ခံပေးနေပါပြီလဲဟုတ်ကဲ့73ရက်8လ2024ရက်နေ့ကနေစပြီးတော့စီဒီယံဝန်ထမ်းတွေကိုစီရင်ဆက်တင်လက်ခံရယူပေးနေပါပြီရှင်ချောင်းမြို့နယ်ကစီဒီယံမျိုးရောစီရင်ပေးလို့ရပါလားဟုတ်ကဲ့ချောင်းမြို့နယ်ကစီဒီယံဝန်ထမ်းတွေကိုလည်းစီရင်လက်ခံပေးနေပါတယ်ရှင်စီဒီယံနေနဲ့စီရင်ပေးမယ်ဆိုရင်ဘာအချက်လက်တွေလိုအပ်ပါလဲဟုတ်ကဲ့စီဒီယံနေနဲ့စီရင်ပေးမယ်ဆိုရင်တော့ဌာနရဲ့ထုတ်ပြန်ချက်အမိန့်စာနဲ့တူတဲ့တကွာစီရင်ပေးတွေ့ရပါမယ်ရှင်တကယ်လို့ဌာနရဲ့ထုတ်ပြန်ချက်အမိန့်စာမပါရှိဘူးဆိုရင်တော့မိမိဌာနရဲ့အခြားစီဒီယံဝန်ထမ်းတူဦးရဲ့ထောက်ခံချက်တော့ပါရှိမှရပါမယ်ရှင်စီဒီယံစီရင်ပေးသူပေါင်းဘလောက်ရှိနေပါပြီလဲဟုတ်ကဲ့ဒီနေ့ချိန်ထိတော့စီရင်ပေးသူစီဒီယံဝန်ထမ်းပေါင်း290ကျော်ရှိနေပါပြီရှင်CDM စီရင်လက်ခံပေးနေတဲ့ဌာနတွေဘယ်လောက်ရှိပါပြီလဲ။ဟုတ်ကဲ့ဒီနေ့ချိန်လေးတော့စင်းပေးတဲ့ဌာနပေါင်း20ကျော်ရှိနေပါပြီရှင်။အခုလောလောဆယ်လာရှုမှာဘယ်ဌာနတွေလက်ပတ်နေပြီလဲ။အခုလက်ရှိ CDM ဝန်ထမ်းတွေနဲ့လက်ပတ်နေတဲ့ဌာနကတော့ကျန်းမာရေးဌာနဖြစ်ပြီးတော့မှကုသရေးအပိုင်းဖြစ်ပါလိမ့်ရှင်။မကြာခင်မှာတော့ပညာရေးဌာနတွေလည်းစတင်လည်ပတ်လာတော့မှဖြစ်ပါတယ်။ကျန်းတဲ့ဌာနတွေကတော့မြို့နေဒီတူလူထုတွေပြန်လည်ရောက်ရှိလာတဲ့အပေါ်မူတည်ပြီးတော့မှလက်ပတ်တော့မှဖြစ်ပါလိမ့်ရှင်။